ရိယန်ဖြစ်လာတာ9နှစ်10နှစ်15နှစ်မကတော့ဘူးကျမ်းစာအုပ်အစအဆုံးတစ်ခေါက်ပြီးသလားဆိုရင်လည်းမပြီးဘူးယနေ့ကျမ်းစာကြောင်းဆင်းသမားတွေကိုယ်တိုင်ပင်ကျမ်းစာကြောင်းတာဆင်းသွားတာဒီကျမ်းစာအုပ်ကိုအစအဆုံးတစ်ခေါက်မပြီးတဲ့သူတွေမြောက်များစွာရှိပါတယ်ဘေးပတ်ဝန်းကျင်မှာယုံကြည်သူတွေများစွာပင်တွေ့နေရပါတယ်ကျမ်းစာဖတ်သလားဆိုရင်ဖတ်ပါတယ်ဒါပေမဲ့တစ်နှစ်ကုန်လို့စရင်ချုပ်တဲ့အခါမှာတစ်ခေါက်မှမပြီးတဲ့ခရိယန်တွေမြောက်များစွာရှိပါတယ်အချိန်ရတဲ့ချိန်မှာဆာလံကျမ်းဖတ်တယ်နောက်တစ်ရက်မှာသုတ်တန်ကျမ်းပြန်ဖတ်တယ်ကဘာဦးကျမ်းဖတ်လိုက်နဲ့ရှေ့ရောနောက်ရောဖတ်လိုက်နဲ့တစ်နှစ်တာကုန်သွားတယ်ကျမ်းစာအုပ်မဖတ်ဘူးလားဆိုရင်ဖတ်တယ်တအုပ်လောက်တစ်ခေါက်ပြီးသလားဆိုရင်မပြီးပါဘူးခရစ်တော်၌မိသားစုများဘုရားသခင်ဝမ်းမြောက်ခြင်းညီတဲ့ခြင်းပျော်ရွှင်ခြင်းသည်သင်နဲ့ကျွန်တော်မိသားစုပေါ်မှာတက်ရောက်ပါစေအာမင်ဒီနေ့ကျွန်တော် sharing လုပ်ချင်တဲ့အရာကတော့2026 January လ1ရက်နေ့ကနေစပြီးတော့2026 December လကုန်အထိဒီတမန်ကျမ်းစာကိုနီလန်းမှန်နဲ့တရက်မှာအခန်းကြီး3ခန်းလေးတစ္ဆာရှိနဲ့ဖတ်သွားရုံနဲ့နှစ်ကုန်တာနဲ့ဒီတမန်ကျမ်းစာအုပ်ကို automatic တစ်ခေါက်ဖတ်ပြီးတော့မှဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေ့မှာဒီຢာလေးကိုကျွန်တော် share လုပ်ပေးချင်တာဖြစ်ပါတယ်။ဒီမှာပြထားတဲ့ဇာတ်လေးအတိုင်းကျွန်တော်ဖတ်မှာဖြစ်ပါတယ်။ပထမဦးဆုံးအနေနဲ့ January လတလလုံးမှာဖတ်ရမယ့်အရာတွေကိုအောက်မှာအစလိုက်ပြောပါတယ်။နံပါတ်1ရက်တရက်နေ့ကနေ31ရက်မှာရက်ကိုဒိတ်အစဉ်လိုက်ရေးထားပါတယ်။ဒီဘက်မှာကျတော့တမဟောင်းဖြစ်ပြီးတော့ကဘာဦးကျမ်းအခန်းကြီး1ပြီးတော့တမသစ်မှာကျတော့ရှမာသဲခရစ်ဝင်အခန်းကြီး1ပြီးတော့နောက်တမဟောင်းမှာကျတော့ဣသရာမစာအခန်းကြီး1ဒီဇန်နဝါရီလ1ရက်နေ့မှာဖတ်ရမယ့်အရာကတော့ကဘာဦးကျမ်း1ရှမာသဲခရစ်ဝင်ကျမ်းအခန်းကြီး1ဣသရာအခန်းကြီး1ဒီမြင်းတလိုင်းလေးဟာပထမနေ့ရက်1ရက်နေ့မှာဖတ်ရမှာဖြစ်ပါတယ်နောက်2ရက်မြောက်တဲ့နေ့ကျတော့ပါဖတ်မလဲဆိုရင်တမဟောင်းမှာကဘာဦးကျမ်းအခန်းကြီး2နောက်တမန်သစ်မှာရှမာသဲခရစ်ဝင်အခန်းကြီး2နောက်တမဟောင်းမှာဣဇရာမတ်စာအခန်းကြီး2အပိုင်းငယ်1ကနေ35အထိဖတ်မှာဖြစ်ပါတယ်နောက်3ရက်မြောက်တဲ့နေ့ကျလို့ရှိရင်ကဘာဦးကျမ်းအခန်းကြီး3ရှမာသဲခရစ်ဝင်အခန်းကြီး3ဣဇရာမတ်စာအခန်းကြီး2အပိုင်းငယ်36ကနေအပိုင်းငယ်80အထိဖတ်မှာဖြစ်ပါတယ်ထိုနည်းတူပဲအစဉ်လိုက်1ရက်နေ့မှာဖတ်မဲ့လမ်းညွန်လေးအတိုင်းပဲ2ရက်နေ့3ရက်နေ့4ရက်နေ့ဒီလမ်းစဉ်တိုင်း January လဆရာလေးအတိုင်းပဲတရက်ကနေစပြီးတော့31ရက်နေ့အထိတရက်နေ့ကနေစပြီးဖတ်ရမယ်နီလန်းအတိုင်းလေးသစ္စာရှိဖတ်သွားဖို့ရန်အတွက်တိုက်တွန်းခွန်အားပေးပါတယ် January February March April May June July August September October November December အထိဒီဆရာလေးကိုကျွန်တော်ခဏနေကြရင်ကျွန်တော်ချပြပေးမှာဖြစ်ပါတယ်ဒီဆရာလေးအတိုင်းပဲသစ္စာရှိနဲ့မှန်ကန်နဲ့ဖတ်ရွက်သွားမယ်ဆိုရင်တစ်နှစ်ကုန်သွားတဲ့အခါမှာသင်ဟာကျမ်းစာအုပ်တအုပ်ကိုပြီးမြောက်သွားမှာဖြစ်ပါတယ်ဘုရားသခင်ကလူသားတိုင်းကို24နာရီတရက်ပေးထားပါတယ်ချမ်းသာတဲ့သူကိုလည်း24နာရီပဲပေးတယ်ဆင်းရဲတဲ့သူကိုလည်း24နာရီပဲပေးပါတယ်ဆိုတော့ယုံကြည်သူများကျွန်တော်ကျမ်းစာကိုဘယ်အချိန်မှာဖတ်ရမလဲဆိုတော့10ဖို့တပို့ပြောတယ်ဆိုရင်လူအများစုကပတ်ဆိုင်မဲ့တီးကြတယ်မှားပါတယ်10ဖို့တပို့လို့ပြောရင်ယုံကြည်သူအတော်များစုကပတ်ဆိုင်မဲ့ထင်ကြပါတယ်တကယ်တော့ပတ်ဆိုင်လဲမှန်တယ်လို့10ဖို့တပို့မှာဒီပတ်ဆိုင်တစ်ခုတည်းကိုပြောချင်မဟုတ်ပါဘူးတင်းမှာဖနက်10ရန်ရှိရင်တရန်ကဘုရားဥစ္စာဖြစ်တယ်တင်းမှာပန်းသီး10လုံးရှိရင်တစ်လုံးကဘုရားဥစ္စာဖြစ်ပါတယ်တင်မှာပတ်စံ1000ရှိရင်100ကဘုရားဥစ္စာဖြစ်ပါတယ်ထိုနည်းတူပဲတင်မနဲ့အိယာထလာတဲ့အချိန်မနဲ့အိယာနိုးလာတဲ့အချိန်24နာရီလူသားတိုင်းရပါတယ်24နာရီတရက်ဖြစ်ပါတယ်ဆိုတော့2နာရီနဲ့မိနစ်40ကဘုရားအတွက်အချိန်ပေးရမှာဖြစ်ပါတယ်ဘယ်အချိန်ဒီမှာကျမ်းစာဖတ်တာအကောင်းဆုံးလဲဆိုရင်ကျမ်းစာဖတ်တာကတော့ကောင်းပါတယ်မနေ့ပဲဖတ်ညပဲဖတ်နေ့လည်းပဲဖတ်ကောင်းပါတယ်သို့တော့ဒီမနေ့အိယာထချင်းမနေ့စောခွတ်ထိုင်းတိတ်ဆိတ်တဲ့အချိန်ဖယားနဲ့စကားပြောတာကပို့ပြီးတော့ဖယားစကားတန်ကြားရမယ်ပို့ပြီးတော့ရှင်းလင်းမယ်ပို့ပြီးတော့တိတ်ဆိတ်တဲ့အခါမှာဖတ်ရတာလည်းအရသာရှိတာဖြစ်ပါတယ်သင်ကနေ့လေတွေညနေပိုင်းတွေအလုပ်ပြန်မှဖတ်မယ်ဆိုရင်ခန္ဓာကိုယ်ကမောပန်းပြီးတော့ပြိုင်လွှမ်းနေမယ်ပေးမှာကကားတန်နေဆိုင်ကယ်တန်နေလူတန်နေနဲ့စူညံတန်နေအရန်များလာတဲ့အခါမှာဖယားစကားတန်မကြားနိုင်ပါဘူးဒါကြောင့်အားပေးပါရစေကျမ်းစာဖတ်မယ်ဆိုရင်မနဲ့စောမှာဖတ်ဖို့ရန်အတွက်ခွန်အားပေးပါတယ်တိုက်တွန်းနှိုးဆော်ချင်ပါတယ်တခုတော့ရှိပါတယ်ဒီတမန်ကျမ်းစာ
တနှစ်တာအချိန်ဖတ်စရာခွတ်ထိုင်းစရာကိုသင်ကဖျားသခင်ကိုချစ်တဲ့စိတ်နဲ့မဟုတ်ပဲမိဘကိုကြောက်တဲ့စိတ်ဆရာသမားတွေကိုကြောက်တဲ့စိတ်ပါစတာသင်းအုပ်လူတွေကိုအားနာတဲ့စိတ်နဲ့ကြောက်တဲ့စိတ်နဲ့ဖတ်မယ်ဆိုရင်သင်ဟာသူတို့ရှေ့မှာပဲအလွန်ဆုံးတစ်လနှစ်လပဲသင်ခံမယ်သင်တယောက်တည်းအဝေးတင်နေရအခြားတိုင်းတစ်ပါးတွေသင်ရောက်သွားတဲ့ခါကျရင်သူတို့ကသင်အနားမှာမရှိတဲ့ခါကျရင်သင်ကမဖတ်ချင်တော့ပါဘူးဒါကြောင့်မလို့နှိုးဆော်ခြင်းနဲ့လူတွေခိုင်းလို့သင်အုပ်ကဖတ်ခိုင်းလို့အမှုတော်ဆောင်ကတိုက်တွန်းနှိုးဆော်လို့မလုပ်ပါနဲ့ဖះကိုချစ်တဲ့စိတ်နဲ့လှုပ်ဆောင်ပါဖះကိုချစ်တဲ့စိတ်နဲ့ကြမ်းစာဖတ်ပါနာခံခြင်းအသက်တာနဲ့လှုပ်ဆောင်ပါဘာပဲလို့ပြုလျာတိုင်းမှာစေတနာစိတ်နဲ့ဖះကိုချစ်တဲ့စိတ်နဲ့လှုပ်ဆောင်ဖို့ရန်အတွက်တိုက်တွန်းနှိုးဆော်ပါတယ်ဒါကြောင့်ကြမ်းစာဖတ်တော့မယ်ဆိုရင်နံပါတ်1ဆုတောင်းပါဟုတ်ပါတယ်ဒီတမကျမ်းစာဟာဘုရားသခင်မှုတ်သွင်းထားတာဖြစ်ပါတယ်တာမန်လူဖတ်ရုံနဲ့နားမလည်နိုင်ပါဘူးဝန်တော်ဘုရားရဲ့အလင်းပေးဖွင့်ပြခြင်းကိုခံယူဖို့ရန်အတွက်နံပါတ်1ယုံကြည်သူဖြစ်ရပါမယ်မိသားစုများဒီဗီဒီယိုဒီသင်အတွက်ဖြစ်ပါတယ်အာမင်ကျမ်းစာဖတ်တော့မယ်ဆိုရင်နံပါတ်1ဆုတောင်းပါဘုရားထံမှာအလင်းပေးဖွင့်ပြဖို့ရန်အတွက်ဆုတောင်းခံယူပါငါနားမလဲဘူးငါမဖတ်တတ်ဘူးငါမတော်ဘူးငါမသိဘူးငါညံ့ဖြစ်နေလို့မထင်လိုက်ပါနဲ့နှုတ်ကပတ်တော်ကထို့သို့လာပါတယ်ဖယားသခင်ရဲ့အသက်ရှင်သောနှုတ်ကပတ်တော်ကထို့သို့ပြောပါတယ်သုတ်တန်ကျမ်းခန်းကြီး1အပိုက်ငယ်23မှာငါဆုံးမသောစကားကိုနားထောင်၍ပြောင်းလဲကြလော့ငါဝိညာဉ်ကိုသင်တို့အပေါ်သို့ငါသွန်းလောင်း၍ငါစကား၏အ내အတိတ်ပဲကိုနားလဲစေမည်ဖျားနာမှာပုံကြည့်ပါစေဒါကြောင့်အားပေးခြင်းနဲ့ငါနားမလဲဘူးငါမဖတ်တတ်ဘူးငါသမိုင်းနေမသိဘူး background တွေငါမသိဘူးမစင်စားနဲ့ဆုတောင်းပြီးတော့ဖတ်ပါဖယားထံမှာဆုတောင်းပြီးတော့ဖတ်ပါနားလည်နိုင်ဖို့ရတဲ့ဝန်တော်ဖျားမာစားလိုက်မယ်အာမင်ကျမ်းစာကိုဘာကြောင့်ဖတ်ရတယ်လဲဆိုရင်နှစ်တိ36မှာထိုကျမ်းစာရှိသမျှဒီဘုရားသခင်မှုတ်တွင်းတော်မူသောအားဖြစ်ဖြစ်ရလို့ဆိုပါတယ်ဘုရားသခင်မှုတ်တွင်းထားတဲ့တမန်ကျမ်းစာဖြစ်လို့ဖြစ်တယ်နံပါတ်1နံပါတ်2တရားဟောကြအခန်းကြီး6အပိုက်ငယ်6မှာယနေ့ငါမှားထားသောစကားကိုနှလုံးသွင်းရမယ်လို့ပြောပါတယ်ယောရှုမတ်စာအခန်းကြီး1အပိုက်ငယ်8မှာဘုရားသခင်ကယောရှုကိုမှာထားတယ်ကျမ်းစာကိုမဖတ်မရွတ်ပဲမနေညမပြတ်ကြည့်ရှုဖတ်ရွတ်ရမယ်လို့ဘုရားသခင်ကမှာထားတာဖြစ်ပါတယ်ဟေရှာယအနာဂတ်ကျမ်းအခန်းကြီး34အပိုက်ငယ်16မှာထာဝရဘုရား၏ကျမ်းစာကိုကြည့်ရှု၍ဖတ်ကြလော့လို့ပြောပါတယ်လော့ဆိုတော့ဘုရားသခင်ရဲ့အမိန့်တော်ဖြစ်ပါတယ်ကျမ်းစာကိုဖတ်ကြလော့ဆိုတာကဘုရားရဲ့အမိန့်ဖြစ်ပါတယ်ငင်းဆန်လို့မရပါဘူးသင်ဟာသခင်ယေရှုခရစ်ကိုမိမိကယ်တင်ပိုင်ရှင်အဖြစ်ယုံကြည်လက်ခံတော်သူမှန်တယ်ဆိုရင်ဘုရားသခင်အမိန့်တော်ကိုငင်းဆန်လို့မရပါဘူးဒါကြောင့်မလို့ကျမ်းစာဖတ်ဖို့ရတဲ့အင်မတန်အရေးကြီးပါတယ်ယုံကြည်သူမှန်ရင်ကျမ်းစာဖတ်ကိုဖတ်ရမှာဖြစ်ပါတယ်ဗျာဒိတ်ကျမ်းအခန်းကြီး1အပိုက်ငယ်3မှာကာလအချိန်ရောက်လို့နေပြီဖြစ်၍ဤအနာဂတ်ကျမ်းစကားကိုကြည့်ရှုဖတ်၍နားထောင်၍ရေးထားသမျှတို့ကိုစောင့်ရှောက်တော်သူတို့သည်မင်္ဂလာရှိကြ၏ဘုရားရှင်နာမဘုန်းကြီးပါစေဘာကြောင့်ကျမ်းစာဖတ်ရတယ်လဲဆိုရင်ယုံကြည်သူတိုင်းရဲ့ဝိညာဉ်စာဖြစ်လို့ပါပဲရှမာသက်ခရစ်ဝင်အခန်းကြီး4မှာစာရမဏကသခင်ယေရှုခရစ်ကိုစုံစမ်းသွေးဆောင်ခြင်းကလာပါတယ်လာပြီးတော့မင်းဟာဖျားမှန်တယ်ဆိုရင်ကြောက်ခဲကိုမုတ်လုပ်ပြီးတော့စားမင်းဖျားပဲအရာအလုံးကိုတတ်နိုင်တယ်အရာအလုံးကိုလုံနိုင်တယ်ဒါကြောင့်မင်းကြောက်ခဲကိုမုတ်လုပ်ပြီးတော့စားပါလို့စာရန်ကနေသခင်ရှုခရစ်ကိုတိုက်တွန်းတဲ့အခါမှာသခင်ရှုခရစ်ကဘာပြန်ပြောတယ်လဲဆိုရင်မာသဲခရစ်ဝင်အခန်းကြီးအပိုက်ငယ်4မှာယေရှုကလည်းလူသည်မုံအားဖြင့်အသက်ကိုမွေးရမည်မဟုတ်ဖျားသခင်မိန့်တော်မူသမျှအားဖြင့်အသက်ကိုမွေးရမည်ဟုကျမ်းစာလာသည်ကိုပြန်ပြောလေ၏ဆိုတော့ဒီတမန်ကျမ်းစာဘာကြောင့်ဖတ်ရတယ်လဲဆိုရင်ယုံကြည်သူတိုင်းရဲ့ဝိညာဉ်စာဖြစ်လို့ပါပဲကျွန်တော်တရက်မှာထမင်း3နပ်စားတယ်ဘာအတွက်လဲခန္ဓာကိုယ်အတွက်ကျွန်တော်အစားအစာလိုအပ်တယ်ဒါကြောင့်ကျွန်တော်ထမင်းစားခြင်းဖြစ်ပါတယ်ထိုနည်းတူပဲမိသားစုများယုံကြည်သူများကျွန်တော်နေ့ရက်စဉ်တိုင်းမှာအသက်ရှင်ရှောင်လန်းဖို့ရန်အတွက်ဒီဝိညာဉ်အစာကိုသုံးဆောင်ဖို့အတွက်လိုပါတယ်ဒီဝိညာဉ်အစာကတော့အခြားရမဟုတ်ပါဘူးတမန်ကျမ်းစာပဲဖြစ်ပါတယ်ခရစ်တော်၌မိသားစုများအခုနကကျွန်တော်ပြောခဲ့တဲ့လမ်းစဉ်အတိုင်းလေးပဲ
င်ဟာတစ္ဆာရှိရှိနဲ့လစင်တိုင်းကိုဖတ်သွားမယ်မှန်ကန်နဲ့ဖတ်သွားမယ်ဆိုရင်နှစ်ကုန်လာတဲ့အခါမှာ automatic သင်ဟာတမန်ကျမ်းစာအုပ်ကိုတစ်ခေါက်သွေးမြောက်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့ဒီအရာလေးကိုကျွန်တော် share လုပ်ချင်တာဖြစ်ပါတယ်ဒါကြောင့်သခင်ကိုချစ်တဲ့စိတ်နဲ့ကျမ်းစာဖတ်ရအောင်သခင်ကိုကြောက်ရွံ့တဲ့စိတ်နဲ့ကျွန်တော်ကျမ်းစာဖတ်ရအောင်အဖေနဲ့အမေကခိုင်းလို့တင်းဥရှာကခိုင်းလို့မဟုတ်ပဲနဲ့နှလုံးသားထဲ၌ဖရာသခင်ကိုချစ်တဲ့စိတ်နဲ့ဖရာသခင်အမိန့်ဆိုတာကိုနာခံပြီးတော့ကျွန်တော်ကျမ်းစာဖတ်ဖို့ရတဲ့ခွန်အားပေးပါတယ်ယနေ့ဟောချင်တိုင်းဟောတဲ့ဆရာတွေများလာသလိုယုံချင်တိုင်းယုံတဲ့ယုံကြည်သူတွေများလာတယ်နံပါတ်1အလိမ်မခံခြင်းကျမ်းစာဖတ်ပါနှုတ်ကပတ်တော်ဖရာသခင်ရဲ့အလိုတော်တမန်တရားကိုပုံမတိချင်တဲ့နားလည်ခြင်းနဲ့ဆိုရင်ကျမ်းစာဖတ်ပါလူရှိဖျားရှိမှာမျက်နှာသာရခြင်းနဲ့ကောင်းစားခြင်းနဲ့ပြုလျာမှာအောင်မြင်ခြင်းနဲ့ဆိုရင်ဘုရားသခင်ကနှုတ်ကပတ်တော်တမန်ကျမ်းစာကိုဖတ်ပြီးလိုက်ရှောင်းအသက်ရှင်မှာတနှစ်တာကျမ်းစာဖတ်အချိန်စရာလေးကိုဇန်နဝါရီလကနေဒီဇင်ဘာလအထိအောက်ပါတိုင်းကျွန်တော်ချပြသွားမှာဖြစ်ပါတယ်